အားလုံးပဲမင်္ဂလာပါကျွန်တော်အခုဒါဒေါက်တာရှလုံးညဉ့်ညမ်းသူဒီဘက်တိုင်းလင်းကွန်တော့ bench ကိုရောက်နေတာဖြစ်ပါတယ်ကျွန်တော်ဒီကြားထဲမှာဒါ shooting လေးအားတော့ကျွန်တော် skin နဲ့ break out ဖြစ်နေတာပေါ့ watch နေဖြစ်နေတဲ့အတွက်ရောဒီမှာကျွန်တော်နဲ့ဒီ treatment လေးလာခံယူရပေါ့ကျွန်တော်ဘယ်ဟာလေးအဆင်ပြေမလဲပေါ့treatment လေးခံယူရင်းနဲ့ဒီကြားထဲမှာလည်းနားရက်လေးနဲ့နားပြီးတော့အဆင်ပြေရလေး treatment လေးရဖြစ်ပါတယ်အခုဒါကျွန်တော် treatment ယူနေတဲ့ဒေါက်တာရှလုံးညဉ့်ညမ်းသူ bench မှာပေါ့ oxygen treatment နဲ့ IPL laser treatment လေးလုပ်ဖြစ်တယ်ပေါ့နော်ဒါ oxygen treatment ရတော့ဒါမျက်နှာမှာအညစ်အကြေးတွေပဲရှာပြီးတော့ရေတက်ပြေးလာလို့ခံစားရတယ်ပေါ့ဒီ IPL laser treatment ကြတော့ဒါကျွန်တော်တို့လိုဝက်ချန်သမားတွေအတွက်ဝက်ချန်တွေရောင်ရမ်းတာတွေတက်တာစီရလို့လည်းခံစားရတယ်ပြီးတော့ဒါ glow တဲ့ effect ကိုလည်းရလို့ခံစားရပါတယ်ဗျကျွန်တော်ဒီကြားထဲမှာပို့တက်လေးတွေ shooting လေးရှိရအတွက်လည်းဒီ down time နဲ့မှာပေါ့ညဉ့်လေးနဲ့ reset တိတောင်းလို့ဒါ oxygen နဲ့ဒါ IPL လေးဒါ treatment လေးနဲ့လုပ်ဖြစ်ပါတယ်ဗျဒါစိတ်နှုတ်လန်းတတာတယ်အလားစဉ် promotion လည်းရှိရတဲ့အတွက်ကြောင့်ဒါ treatment လေးလုပ်ဖို့စိတ်ဝင်စားတဲ့သူတွေရှိရင်ဒီကိုလာခဲ့ဖို့ဒါဖိတ်ခေါ်လိုက်ပါဗျ